ရွာကြောင်းကနေပေါ်မှာတန်ဃာတော်တွေတွေ့ဆုံပွဲနေတော့ကျုပ်ရဟန်းပေါ်ဝင်ခဲ့တယ်။ကျောင်းဖုန်းကြီးကဒေသနာကြားတာကိုအရင်ကြက်ခိုင်းနေသင်ပေးတယ်။နောက်ပရိတ်ကြီးဖျားရှိကိုကြက်ရသင်ရတာပေါ့လေ။ကိုကကြီးမဝိဒ္ဒာဆိုတော့စာပေပရိယတ်တိကအားနေတယ်လေ။ကျုပ်တို့ကျောင်းနိုင်ဖုန်းကြီးကကျူချောင်းရဇာတိသားမဟုတ်ဘူးအထက်ဘက်ကလို့ပြောတယ်။ကျုပ်လည်းဖျားရှိကိုစာကြက်စာကြည့်ကျောင်းဝေယဝတ်စာတွေလုံးနဲ့လေးလားလောက်ကြတော့တပေါင်းလားဖြစ်မယ်ထင်တယ်။တဖက်ရွာကနိုင်ကိစ္စအလို့ကိုကျောင်းနိုင်ဖုန်းကြီးကညာချင်းကြွားတယ်။နောက်နေ့ညနေဆောင်ပြန်ကြွားလာတယ်။ဖုန်းကြီးမျက်နှာမကောင်းဘူး။ခီးဥကြို့ပြီးတော့ဦးစင်းကြီးဆရာတော့ခေါ်ပြီးပါတဲ့။ဖုန်းကြီးအစာတွေမှားလာတယ်ဝမ်းနေသွားနေတယ်လို့ကျုပ်ကပြောတယ်။ဒါနဲ့ကျုပ်လည်းရွာထဲသွားပြီးဆရာကိုခေါ်။တကြီးတယောက်နှစ်ယောက်ကိုပါပြောပြီးခေါ်လာခဲ့တယ်။ဆရာကအရှင်ဖေကဘာလို့ဖုံးပြီးလဲလို့မေးတော့ဝတ်သားနဲ့တည့်ချင်တော့စားခဲ့တယ်လို့ပြောတယ်။တောက်ဆေးတွေပေးခဲ့ပါတယ်ဆရာလေးကဒါပေမဲ့ဆေးတောက်တဲ့ဂျာကပဲတညာလုံးဦးစင်းကြီးဟာဝမ်းသွားတာမနာဘူး။ကျုပ်တို့ရက်ကနွေရသည်ဆိုတော့တောက်သုံးရင်ရှာတာတကားလဲသိတာပဲ။ရေမတက်လို့ဝမ်းသွားတာနေပါဘော။တကောင်လောက်ကြတော့ဖုံးကြီးကခက်ပြော့ပြော့ပဲရှိတော့တယ်။တကားတွေကတော့တိုင်မင်နေတယ်မနဲ့မိုးလင်းရင်မျိုးစင်းအောင်ပို့မယ်ပေါ့။ဖြစ်ချင်တော့ဟေးမိုးမလင်းခင်ဖုန်းကြီးပြန်လုံတော်မူပါလေရောထုံးစံတိုင်းအုံမောင်းတွေခောက်ကျေးစီတွေထူတာပေါ့ဗျာကျုပ်လည်းဘာလို့လို့ဘာကရမှန်းမသိဘူးရွာရင်းကဆရာတော်ကြီးတွေကိုပင့်လျှောက်အကြောင်းကြားစီဝေးတိုင်ပြင်းပြီးအားလုံးသဘောတူပဲအချင်းယုံဖုန်းကြီးပြန်ပွဲစီစဉ်တာပေါ့အချင်းမယုံလို့လည်းမဖြစ်ဘူးဗျရွာမှာကလည်းထောက်ထောက်ခံခံတကာကမရှိဖုန်းကြီးရဲ့နောက်ပိုင်းဆွေမျိုးကလည်းမရှိညာဘက်ဆိုဗျာအတုပါဆောင်မဲ့သူတော်မရှိဘူး၆တာကလည်းမတရားပဲနေကင်းကြောင်တော်ကြီးကျောင်းပေါ်ကနေခုံချတယ်ရဝေးတန်ဃာတော်တွေတကာတကမတွေများရင်တော့ဘာမှမလုပ်ဘူးကျုပ်လားတကြိုတဲ့ကိစ္စပြီးမှကျုပ်ခန်းရောက်တာဗျဆရာတော်ကြီးတွေကကျောင်းနိုင်ဖုန်းကြီးအသိမြောက်ခင်ဦးစင်းကြီးပဲကျောင်းကိုထင်းထင်းဆောက်ရှောက်လို့တာဝန်ပေးတယ်ကိုရင်နှစ်ပါးနဲ့အတူတကာကြီး900လောက်ညာဘက်အဖို့လိုက်ပေးတယ်ကျောင်းတော်လည်းနေသားချလာတကာတွေလည်းသူ့လုံနဲ့သူဆိုတော့မေးဖြစ်ကြတော့ဘူးလေကိုရင်တွေကညာဆိုကျိန်းတာပဲကျုပ်ကတော့ဖျားဝေရဝဆလို့စီမီထွန်းဖျားရှိကိုမြတ်တာပို့အမြဝေးပြီးမှအိတ်တာညာ9နိုင်စင်နိုင်ဆိုလေခိုင်းကခြေတန်ချရတယ်။ကျောင်းပေါ်ကိုတက်တလာတာပဲ။ဒီလောက်မြတ်တာပို့အမြဝေးပါရဲ့နဲ့ဘာလို့ဒီလိုဖြစ်နေတာလဲကျုပ်စဉ်းစားမိတယ်။ကျုပ်တောင်းဝင်ကမနှမိုးလင်းရင်ဖျားစွန်းရေချမ်းစီမီကတ်လူဖျားရှိကိုပြည့်ရမြတ်တာပို့ဒါပဲလေပြီးတော့မနက်ရှင်းနဲ့ရွာတဲ့ကိုနေစုံတက်ဆုံးကန်ကြတယ်။အာယုံစုံရောရွာကလက်ကြပို့တယ်။နေစုံစားပြီးစွန့်ကြံတွေကိုခွေးတွေငှက်တွေကျွေးထားပဲ။ကြံတော့ကတော့ညာဖော်လာအိတ်တဲ့ဒကာလေးတွေချန်ထားရတယ်။ညာဘက်ဆိုရင်အဲ့ဒီပရလောကသားပုဂ္ဂိုလ်ကထမင်းကြံတွေလာလာစားတယ်ဗျ။ဖုံးကြီးသေးပဲလားတခြားပုဂ္ဂိုလ်ပဲလားမသိဘူးမျက်နှာကိုမပြဘူး။ဝူယုံကြီးတခုခြုံထားတယ်။ထမင်းကြံတွေကိုစားပြီးမှပြန်ဆင်းသွားတယ်။ဒကာလည်းမပွင့်ဘူး။ကျုပ်ကောင်းတဲ့အကြံတစ်ခုဝင်လာတယ်ဒီတိုင်းဆိုရင်တို့ကျောင်းတော့ကျောင်းနိုင်ဖုန်းကြီးအသေးရဖို့မလွယ်ဘူးရွာကခေါင်ရတဲ့အထက်ဒီပြဿနာကြောင့်လူဝင်ထွက်နွဲပြီးကျောင်းပြက်ကြီးဖြစ်နေမယ်ငါရှင်းထုတ်မယ်ဘယ်လိုလုပ်ကောင်းမလဲညာလုံးစဉ်းစားတယ်နောက်နေ့နေခင်မကြတော့ဝစိန်တို့တချောင်းကျုပ်ခုတ်တယ်နှစ်တောင်ကျော်လောက်ရှိမယ်အိယာပဲမှာထားတယ်မှန်ပြီးအိမ်လေးမှိန်ပြပြလေးထွန်းပြီးအိယာဝင်တာပေါ့တင်ကန်းကောင်းမှုထုံပြီး15မိနစ်မိနစ်20လောက်ငြိမ်နေတယ်ဆိုရင်ပဲလေကားရင်းကအတန်ကြာရတယ်ဗျာကျုပ်ချင်တာဘလို့လို့ရောက်လာလဲမသိဘူးကိုရင်တွေကတော့အိတ်နေပြီကျုပ်အိတ်တဲ့ခြေရင်းမှာကဘီလိုရှိတယ်အဲ့ဒီထဲမှာကထမင်းကြံနေထားတယ်ဟိုကြည့်ဒီကြည့်နဲ့မျက်နှာကိုမြင်လို့မဟုတ်ဘူးတင်ကန်းကိုခြုံထားတဲ့ထက်ကမှုံပြပြမိအောင်နေကြည့်ရတာဘီလိုကိုဖွင့်တယ်ထမင်းစလုံးနဲ့ဟင်းမကန်နေကျင်းပြပေါ်ချတယ်ကျုပ်အိတ်တဲ့ဘက်ကြောပီးပြီးထိုင်စားနေတယ်အားရပါရပဲဗျကျုပ်လည်းအသွေးလုံထားတဲ့ဝဇင်းတုံးနဲ့ကြောခုံးကိုနှစ်ဆင့်ဆက်ပြီးအားကုန်ရတဲ့တာပရာလောကသားလည်းအသံနဲ့ကြီးနဲ့អော်ပြီးပြင်းစင်းသွားတယ်ဗျသူကတော့ဘလို့စင်းသွားလဲမသိဘူးကျုပ်ကတော့အတက်အစင်းတကားဖွင့်နေရသေးတယ်ကျုပ်ကြောင်းအောက်ကိုရောက်တော့သူကကြောင်းခြံစည်းကိုရောက်နေပြီဗျဝဇင်းတုံးကပြီးပြေးလိုက်တာခြံစည်းရဲ့အမြောက်ဘက်မှာရိုးမြောင်းရှိတယ်ရိုးမြောင်းရဲ့မြောက်ဘက်မှာလဲကွက်တွေရှိတယ်။လဲကွက်နှစ်ကွက်သုံးကွက်လောက်ရှောက်အောင်ပြေးသွားတာဗျ။ခုံခုံပြီး။ကျုပ်ကတော့စီယိုနာကပဲပြန်လှည့်လာတယ်။အဲ့ဒီချိန်ကစားပြီဗျ။ကျုပ်တို့ကြောင့်မှဘာတည်းဘာနာနာပွားမှမရှိတော့ဘူး။ခုတော့ကျောင်းနိုင်ဖုန်းကြီးအစ်တလက်ထက်ကျောင်းနဲ့စီကားနေပြီ။စာသင်တန်ဃာတွေနဲ့ဓမ္မစရိယာတွေဓမ္မကတိကတွေနဲ့တကားတို့တည်တဲ့အတိုင်းပဲ
အကုသိုလ်ကြီးဟာသူကြုံတွေ့ဖူတာရှင်လျားစွာပြောပြီးပြန်ကြွားသွားပါလေ။ကုသိုလ်ကောင်းမှုကိုအမြဲတမ်းပြုလုပ်နေပေမဲ့လောဘဒေါသမခင်နဲ့ပူထူးစဉ်တဲ့ဘဝတော်ဟာရဟန်းဖြစ်စေလူပုဂ္ဂိုလ်ဖြစ်စေအကုသိုလ်စောစောလို့သုတိကြရင်တနည်းအားဖြင့်အယောနိတော်မနုဿာကာရမတိမြော်သောအကုသိုလ်စိတ်နဲ့ကွယ်လွန်ခဲ့ရင်အယူတင်းပြီးတည့်ရဖြစ်တတ်ပါလေ။ဒါကတော့သတိတန်ခါရစီဟာလေးတင်ဆက်ပေးတာ